မင်္ဂလာပါဒီနေ့ကျွန်တော်ဖြုတ်ကြီးရိုက်သွားမယ့်ဗီဒီယိုလေးတော့ဗာလဲဆိုတော့ဖြုတ်ပြစီအစီအစဉ်ဗီဒီယိုလေးပဲဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်ဖြုတ်မယ့်ဖုန်းကလည်းရှေ့တစ်ခေါက်ကကျွန်တော်ကိုတောင်းဆိုထားကြတဲ့ဗာလေးလဲဆိုလို့ရှင်တော့ Oppo S70 Pro ကိုတစားစီကျွန်တော်တို့ဖြုတ်ပြီးတော့မှအတွင်းပိုင်းမှာဗာလေးရှိတယ်ဆိုတော့ဒီချက်တော့လေ့လာကြည့်လိုက်အောင်ဟုတ်ကဲ့ပါအခုလိုမျိုးကျွန်တော်တို့ဖြုတ်ပြစီအစီအစဉ်လေး review တွေကိုကျွန်တော်သိကြတယ်ဆိုလို့ရှင် Anico TV YouTube Channel လေးရှိပါတယ် Subscribe လုပ်ထားမယ်ဆိုလို့ရှင်အချိန်နဲ့တပြေးညီ information update တွေကိုသိနေရမှာပေါ့ဗျာအဲ့တော့ကျွန်တော်တို့ကြည့်လိုက်အောင်အဲ့တော့ကျွန်တော်တို့အရင်ဆုံး power လေးပိတ်လိုက်မယ်နော်အရင်ဆုံးအနေနဲ့ကျွန်တော်တို့ဘက်ကာဗာလေးကိုပူပေးပြီးတော့မှခွာလိုက်မယ်။ Okay ပူလေးဝါလောက်ပြီဆိုတော့ကျွန်တော်တို့စပြီးတော့မှခွာလိုက်မယ်။ဝေါပျော့ပျော့လေးပဲဘက်ကာဗာလေးကခေကျွန်တော်တို့ဘက်ကာဗာတော့အမြင်ဆုံးဖြုတ်ပြီးသွားပြီခေကျွန်တော်တို့ဘက်ကာဗာကသူကပလတ်စတစ်ဆိုတော့เนาะဒီချက်တော့ကြည့်အောင် quality လေးကဘယ်လိုရှိလဲတော်တော်လေးတော့ပျော့တယ်เนาะချက်ကြည့်အောင်ခေအကျိုးသွားဘူးပေါ့เนาะဥရောရားလေးရတယ်ခေကျွန်တော်ဆက်ပြီးတော့မှအတွင်းပိုင်းမှာ screen လေးဖြုတ်ပြီးတော့မှကြည့်အောင်ပေါ့เนาะโอเคဆက်ပြီးတော့มาသူရဲ့ base frame လေးကိုခွာလိုက်မယ ကဲတော့ကျွန်တော်တို့အရင်ဆုံး Oppo Channel လေးမှာပါတဲ့ဟာလေးပြပြပေးမယ်ဆိုတော့ဒီမှာတော့အားလုံးသိတဲ့အတိုင်းပဲသူရဲ့ main camera ပေါ့နော် 48 megapixel main camera ဒီဘက်မှာကျွန်တော်တို့ ultra wide သူ 8 megapixel ultra wide ဒီဘက်ကနှလုံးကတော့ဒီ depth sensor ပေါ့နော် 2 megapixel depth sensor နှလုံးပါမယ်ဒီဘက်မှာဒါလေးကကျွန်တော်တို့ 60 megapixel ultra wide ရှေ့ရဒီ front ဒီ selfie camera ဒီဘက်ကတော့ 2 megapixel camera လေးဒီနှလုံးကဟုတ်ပြီဆိုတော့ဒီမှာသူရဲ့ flat light ကဒီမှာထည့်ထားပြီးတယ်ဒါလေးက flat light လေးပါမယ်ပြီးလို့ရှိရင်ဒီကောင်က battery socket ဖြစ်မယ်ပြီးလို့ရှိရင်ဒီဘက်ကဒါလေးကတော့သူ second bone နဲ့ကျွန်တော် connect လုပ်ထားတဲ့ socket ကလေးပေါ့နော်ဒီကောင်က display connector ဖြစ်မယ်ထင်တယ်ဗျကျွန်တော်နာမည်ဖြုတ်ကြည့်ပြီးမှတော့သိရမယ်ဒီကောင်လေး display connector ဖြစ်ဖို့များမယ် okay ဆက်ပြီးတော့မှသူကဒီမှာ main bone မှာနောက်ထပ် screw 3 နဲ့ထပ်ပြီးတော့မှချုပ်ထားသေးတယ်အဲ့တော့ဒီ screw ကိုကျွန်တော်အရင်ဆုံးဖြုတ်လိုက်မယ်နော် okay ဆက်ပြီးတော့မှကျွန်တော်တို့ socket လေးဖြုတ်လိုက်မယ်နော် battery socket ကနေအရင်ဆုံးစဖြုတ်လိုက်မယ်အဲ့တော့ကျွန်တော်တို့ဘုတ်လေးကိုမလိုက်အောင်နော်သူရဲ့ main bolt လေးထွက်လာပြီ Okay ကျွန်တော်တို့ main bolt ကိုကြည့်လိုက်တော့ဒီ battery socket မှာ water resistant seals လေးကျွန်တော်ထည့်ထားပြီးတာတွေ့ရတယ်နော် channel socket ဒီမှာတော့မပါဘူးချက်ကင်မရာတွေမှာလည်းမပါဘူးတော့အဲ့ဒီနေရာမှာလေးပဲ water resistant socket တွေကဒီနေရာမှာပဲပါတယ်ဟုတ်ပြီကျွန်တော်ခုဘက်ကိုဆက်ပြီးတော့မှကြည့်အောင်ဒီဘက်ချမ်းမှာဆိုရင်ဒါကတော့ကျွန်တော်ရဲ့သူရဲ့ sentry ပေါ့နော် sentry ရှိမယ်ဒီမှာကျွန်တော်တို့ crane ကနေတဲ့အောက်မှာသူရဲ့ Helio P95 SoC တွေကဒီအောက်မှာရှိမယ် Okay ကျွန်တော်ဒါလေးကတော့ဗာလေးဆိုတော့ဒီ process me sensor လေးပေါ့နော်ကျွန်တော်တို့ဖုန်းကိုနားနဲ့ connect တဲ့အနေထားမှာသူကဒီ display ပိုင်းပိတ်သွားတဲ့ sensor လေးကဒီမှာရှိထားတယ်ဒီကောင်လေးကကျွန်တော် scene editor လို့လည်းရှိမှာပေါ့နော် scene ထုတ်တဲ့အနေထားမှာသူရဲ့ဒီ pin လေးကိုကျွန်တော်ကန်ပြီးတော့မှလောက်တာပေါ့နော်ဒီကောင်လေးကျိုးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ scene ကထွက်မလာတော့ဘူးအဲ့တော့ဒီတစ်ချက်ရှိတယ်ဆက်ပြီးတော့မှသူရဲ့အောက်ချမ်းကိုကျွန်တော်ကြည့်လိုက်အောင်ဆိုတော့အရင်ဆုံးသူရဲ့အောက်ချမ်းကာဗာလေးကိုခွာလိုက်မယ်
Okay, ခုမြင်တွေ့ရတော့ဒီ Oppo S20 Pro ရဲ့အောက်ချမ်းပေါ့နော်။ဆိုတော့ဒီမှာကဘာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ဒါလေးကသူ့ရဲ့ in display fingerprint sensor socket လေးဒီမှာသူ့ရဲ့ second bone နဲ့ချိတ်ထားတဲ့ကောင်လေးပေါ့နော်။ဒါလေးကသူ့ရဲ့ရှင်းကနေ display cable ပဲလာဒီမှာလာတာဗျ။ဆိုတော့ဒီကနေပြန်ချိတ်ပြီးတော့မှ second cable ပြန်ချိတ်လို့ရဒီဘက်ကနေပြန်သွားမယ်ထင်တယ်နော်။ဆိုတော့အလိုလေးရှိတယ်။โอเคဒီမှာလည်းကျွန်တော်တို့ဘာတွေ့ရလဲဆိုလို့ရှိရင်တော့ဒီမှာ washer လေးတွေပေါ့နော်ခံထားသေးတယ်25 mm headphone jack မှာဟောပြီးလို့ရှိရင်ကျွန်တော်တို့ဒီ type c ပေါ့မှာသူ washer လေးတွေခံထားတာတွေ့ရတယ်ဟုတ်ပါပြီကျွန်တော်တို့ socket တွေဆက်ပြီးတော့မှဖြုတ်နေအောင်โอเคဒီမှာလည်းဆက်ပြီးတော့မှတွေ့ရတာသူရဲ့ water resistance source seal တွေဒီမှာလည်းချိန်သေးတယ်เนาะဒီအပြင်ပေါ့နော်ဒီမှာလည်းထပ်ပြီးတော့တက်ထားပေးသေးတယ်ခဲ့ပါကျွန်တော်တို့ပုံလေးကိုမလိုက်မယ် second ပုံလေးကိုခဲ့တော့ဒီ seal လေးညှုပ်ကြည့်အောင်ဆိုတော့ဒါလေးကကျွန်တော်တို့ရေခက်မသိဝင်နင်းနေပါတားစီးပေးတာပေါ့ဗျအများကြီးတော့မဟုတ်ဘူးပေါ့ဗျရေကတော့ဝင်တော့ဝင်ပါပဲထည့်ထားလိုက်ဒီဘချမ်းကိုကြည့်မယ်ဆိုလို့ရှိရင်ရောဒီဘက်ချမ်းမှာလည်းကျွန်တော်တို့ရေဝင်လို့ရှိရင်မထိအောင်လို့ဒီမှာဗားလေးထည့်ထားပေးတယ်ဆိုတော့သူကကော်လေးနဲ့ပုံမှာအုပ်ထားပေးသေးတယ်ပေါ့နော်ဆိုတော့ဒါပေမဲ့ရေနဲ့ပတ်သက်ပြီးတော့ S20 Pro ကတော့ဘာမှတော့သူကာပါမရှိဘူးဆိုတော့ရေနဲ့ပတ်သက်ပြီးတော့ဒါဆင်ကျင်ရမယ်ရှောင်ရမယ်ဟုတ်ပါပြီကျွန်တော်ဆက်ပြီးတော့မှကြည့်အောင်သူ frame မှာဂျန်ခဲ့တဲ့ fingerprint လေးလည်းကျွန်တော်ဖြုတ်လိုက်မယ်โอเคဆက်ပြီးတော့မှ2 frame မှာဂျန်ခဲ့တဲ့ battery လေးကိုခွာလိုက်အောင်ဆိုတော့ဒီ battery ခွာတာလွယ်မြောင်နဲ့ခက်တယ်ဒီအတိုင်းပဲโอเคကျွန်တော်တို့ battery မှာရေးထားတာကဒီမှာ limited charge ကတော့ဘယ်လောက်ထိပဲရလဲ 4.45 ထိပဲရမယ် rated capacity ကတော့ဘယ်လောက်လဲဆိုလို့ရှိရင်တော့ 3920 mAh ပေါ့နော်ဆိုတော့ဒီမှာပုံမှန် typical capacity ကဘယ်လောက်ရှိလဲဆိုလို့ရှိရင်သူက 4015 ပေါ့နော် 4015 ကိုကျွန်တော်တကယ်ရမှာကဒီမှာ 3920 ပဲရမယ်ဆိုတဲ့ဘောပေါ့နော် okay ဒါကတော့သူ့ရဲ့ aluminum body frame လေးပေါ့နော် okay ဆက်ပြီးတော့သူ့ရဲ့ဘေးဖရိမ်လည်းကြည့်အောင်ပေါ့နော်โอเคဆိုတော့သူရပလတ်စတစ်လေးပဲသူလေပျော့လေးမိုက်လေโอเคကျွန်တော်တို့အားလုံးလေးဖြုတ်ပြီးသွားပြီဆိုတော့ဒီပေါ်မှာကျွန်တော်ရဲ့အမြင်လေးကိုနည်းနည်းလေးပြပြပေးမယ်ဆိုတော့ဘာရှိလဲဆိုရှင်အဓိကတော့နောက်ဘက်ပချမ်းမှာပါတဲ့ back cover နဲ့ဒီ base frame ပေါ့နော် base frame နှစ်ခုလုံးကပလတ်စတစ်ကမစိုးဘူးတော်တော်လေးကိုလည်းပြော့တယ်ပေါ့ကျွန်တော်ခုနကကွေးပြတဲ့အတိုင်းပဲတော်တော်လေးကိုပြော့တဲ့အတွက်ကြောင့်မလို့ပြုတ်ကြမယ်ဆိုလို့ရှင်ကျွန်တော်တို့ကွေးမှပြုတ်မှနေတော့ဒါတော့ပူစရာလည်းမလိုဘူးနောက်တစ်ခုကသူ့ကိုတုံးထားတဲ့ကော်သားလေးရတယ်တော်တော်လေးကိုကောင်းတာအီးအီးဖက်ဖက်လေးပေါ့နော်ဆိုတော့တော်တော်လေးကိုကောင်းတာကိုတွေ့ရတယ်ဒါပေါ့နော်နောက်ထပ်ရှိတာကဘာရှိသေးလဲဆိုတော့သူ့ရဲ့ main bone နဲ့ကျွန်တော် secondary bone ကတော့ပြော့တယ်ပါတယ်အဲ့ဒါတခုတော့ရှိတယ်ကျွန်တဲ့အပိုင်းနဲ့ပတ်သက်ပြီးတော့မှဒီ Oppo S20 မှာတော့တိတ်လို့ trade through တော့ပြောစရာတော့မရှိဘူးအကိသိကျင်တယ်ဆိုလို့ရှိရင်ကျွန်တော်အောက်က comment box မှာလာပြီးတော့မှမေးလို့ရတယ်ဟုတ်ပါပြီကျွန်တော်ပြန်ပြီးတော့မှတက်လိုက်အောင်
โอเคခုဆိုရင်ကျွန်တော်အားလုံးလည်းပြန်လည်းတက်ပြီးတော့မှအောင်မြင်စွာနဲ့ပြီးစီးသွားပြီပေါ့နော်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့လည်းကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာကျွန်တော်ဘာဖုန်းတွေကိုဖြုတ်ရမလဲဆိုတော့အောက်က comment box မှာဝင်ရောက်ပြီးတော့မှတောင်းဆိုပြီးတော့ကြောင်းလို့ပြောရင်းနေပဲအားလုံးကိုကျေးဇူးတင်ပါတယ်